66ရဲ့ကိုပိုင်မြမရိုးရာလုံးရချိုချိတ်ဒီဇိုင်းတွေချောရှင်ပီတင်ပေါ်တဲ့ချိတ်ဒီဇိုင်းတွေနဲ့ fashion creation ကိုပုံစံရချောချောစိတ်ကန်လက်ဇရီ fashion